အာဏာသိမ်းစစ်တပ်တွေတက်ဆွဲထားတဲ့စကိုင်းတိုင်းမုံရွာမြို့ပေါ်ကကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကာညာနာယုံတိုက်ခိုက်ခံရမှုမှာစစ်ကောင်စီတပ်ဘက်က15ဦးထက်မနည်းသေဆုံးခဲ့တယ်လို့သတင်းရရှိပါတယ်။စစ်ကောင်စီတက်ဆွဲထားတဲ့ကာညာနာယုံကိုဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်တွေကဇွန်လ24ရက်နေ့ညနေပိုင်းမှာရုတ်တရက်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးရေတွက်လို့ရခဲ့တဲ့ရုတ်လောင်းအရေတွက်တွေ15ဦးရှိခဲ့တယ်လို့မစ်ရှင်မှာပါဝင်ခဲ့တဲ့အဖွဲ့တွေကအတည်ပြုပါတယ်။အဲ့တော့အမှန်တကယ်စကန်သိမ်းမစ်ရှင်ပေါ့နော်စကန်သိမ်းဖို့အတွက်ကျွန်တော်ကဟိုကလေးတွေကိုဒီရဲဘော်တွေပေါ့နော်ရဲဘော်တွေကိုကျွန်တော်ကန့်သွန်းတယ်ကန့်သွန်းပြီးမှဒါဟိုပလန်ကြကြမစ်ရှင်ပေါ်ဆောင်လိုက်သိမ်းလဲသိမ်းဖို့လဲသိမ်းနေသိမ်းနေတော့လည်းနေသားရှိတယ်ကျွန်တော်တို့ဒီပေါ့နော်ပထမရတာစကောက်က8កောင်လဲဗျရရတဲ့စကောက်ကတကယ်ဝင်တတ်တဲ့အချိန်မှာ20လောက်ရှိတယ်သူစကန်ကမှ9 2ယောက်လောက်ပဲရှင်းတယ်ကျွန်တော်အကုန်လုံးကတော့အဲသိဆုံးတယ်လို့တင်ရတယ်ပေါ့နော်ဒါပေမဲ့မျက်မြင်ကတော့ကျွန်တော်တို့15ယောက်လောက်ပဲကျွန်တော်မျက်မြင်ရခဲ့တယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေဆုံးမှုအရေအတွက်စီးရင်နဲ့ပတ်သက်ပြီးအရာဝေးအနေနဲ့ကတော့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဒီတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကသတင်းထုတ်ပြန်တာကိုလည်းမတွေ့ရသေးပါဘူး။ဒီတိုက်ခိုက်မှုကိုတော့မုံရခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်အတက်ဖို့တရင်လေးအထူးကွန်မန်ဒိုတပ်ဖွဲ့မုံရတပ်ပိုင်းမြမတော်ဝင်ငကားတပ်တော် MRDA MRDA စာလင်းကြီး MRDA စစ်တပ်မုံရခရိုင်တရင်ကတရင်ခုနှစ်တရင်၁၂တရင်၂၂တရင်25တရင်28ရင်းမာပင်ခရင်တရင်28နဲ့ဓာမဆိုင်တက်မတော်တို့ပါဝင်ကြောင်းသိရပါတယ်တက်ခုကကျွန်တော်တို့ဒီဘက်ကဒီမအူလေးကလည်းလည်းကြီးနေဖြစ်တယ်ဦးစင်းအောင်ဆိုရယ်လည်းကြီးနေဖြစ်တယ်ဒီလူကခံမဖြစ်ဘူးများတယ်ကျွန်တော်ဂျာဘက်ကတူပေါ်မှာဆက်ဆက်နေနေပြီးတော့ဒီခုကိုဒီဘက်ကဒီပြောင်းလမ်းမိုက်ပြောင်းလို့ပြီးလာတာမဟုတ်လို့ကျွန်တော်တို့တရင်ကြာကျွန်တော်ပြန်ဆုံးခဲ့တယ်ကားရင်းနဲ့လာတာဆိုတော့အင်အားများတော့ပြန်နေတာရှိသေးတယ်ဘာလို့လဲကျွန်တော်ကဟိုပြန်မဆုံးဘူးဆိုရင်ဟိုဒီအဲ့ညာရတို့ရဲ့တပ်ကွင်းကြီးလေကျွန်တော်ပြင်မှာကျွန်တော်ပြန်ဆုံးခဲ့တယ်ဒီတိုက်ခိုက်မှုမှာဒေသကာကွယ်ရေးတပ်တွေဘက်ကအကြဆုံးမရှိပေမဲ့လည်းဒဏ်ရာရရှိမှုတွေရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲမှာအထိနာသွားတဲ့စစ်ကောင်စီတပ်တွေဟာမုံရွာကားကွင်းကြီးအနောက်ဘက်မှာရှိတဲ့ဒေသခံတဲအိတ်နှလုံးနဲ့ကွန်းကြံကိုမိရှုဖျက်ဆီးထားတယ်လို့သိရပါတယ်။မုံရွာမြေပြင်သတင်းတွေကိုဖော်ပြနေတဲ့ Telegram သတင်းအချက်အလက်တွေအရတော့ကာညာနာယုံတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးမြို့ကန်တို့ဖမ်းဆီးခံရမှုတွေရှိတယ်လို့လည်းသိရပါပါခင်ဗျာ။